ရန်ကုန်တောင်ပိုင်းခရစေကြီးခနောင်းတို့မြို့နယ်တွင်လူကုန်ကူးမှုတိုက်ဖျက်ရေးအသိပညာပေးနေရာကစားဆောင်ပြပွဲကိုဒီဇင်ဘာ20ရက်နေ့နက်10နာရီကမြို့နယ်ပြန်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနရှိလူမှုအခြေပြုဗဟိုဌာနခန်းမတွင်ပြုလုပ်ကြောင်းသိရပါသည်။အဆိုပါနေရာကစားဆောင်တွင်လူကုန်ကူးခံရမှုဖြစ်ပွားရခြင်းအကြောင်းအရင်းလူကုန်ကူးမှုဖြစ်ပွားခြင်းအစဉ်အဆက်လူကုန်ကူးခံရခြင်းရဲ့စိုးတိုးများလူကုန်ကူးမှုပြစ်မှုပြစ်ဒဏ်များလူကုန်ကူးခံရပါကဆက်သွယ်တိုင်ကြားရမယ့်ဖုန်းနံပါတ်များကိုပြသထားပြီးလက်ရောက်တိရှိကြသူများအားမြို့နယ်ပြန်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနမှဦးစီးအရာရှိဒေါ်သိန်းကြီးပြည့်ဖြိုးကရှင်းလင်းပြသပေးကြောင်းသိရပါသည်။ဒီသတင်းကိုတော့ဝေယံကပေးပို့ထားတာဖြစ်ပါရဲ့ရှင်။